ရခင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အားဖြင့်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်46ခုမြောက်သောစာလံအပိုင်းငယ်1ဘုရားသခင်သည်ငါတို့ခိုလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏ကျွန်တော်ဒီနှုတ်ကပတ်တော်ကတော့ဘုရားသခင်ရာကျွန်တော်ရဲ့ခိုလုံရာဖြစ်တယ်ကျွန်တော်ကိုခွန်အားပေးတဲ့ဘုရားရှင်ဖြစ်ပါတယ်ဘေးရောက်တဲ့ကာလမှာတဲ့အထူးသဖြင့်ကုမတဲ့ဖရာဖြစ်ပါတယ်။ယခုလိုဘေးရောက်တဲ့ကာလမှာဖရာသခင်ကျွန်တော်ကိုအထူးသဖြင့်ကုမလည်းရှိပါတယ်။ကျွန်တော်ခွန်အားပေးလည်းရှိပါတယ်။အဓိကကကျွန်တော်ဖရာသခင်ကိုခိုလုံကိုးစားပြီးတော့အသက်ရှင်ဖို့ပဲဖြစ်ပါတယ်။တခါတရံကျွန်တော်လောကမှာအသက်ရှင်တဲ့အချိန်မှာစိတ်ပျက်ခြင်းတွေဝမ်းနည်းစရာတွေမကြုံကျင်တဲ့ကိစ္စတွေကြုံတွေ့ရတတ်ပါတယ်။ဆူတောင်းနေရတာနဲ့ဖရာကိုအားကိုးနေရတာနဲ့ဖះနဲ့အတူအသက်ရှင်နေရတာနဲ့ဘာလို့ဒီလိုတွေကြုံတာလဲကျွန်တော်နားလေချင်းမှနားလေမှဖြစ်ပါတယ်ဒီလိုဘေးရောက်တဲ့အချိန်မှာဒုက္ခနဲ့ကြုံရတဲ့အချိန်မှာမမျော်လင့်ထားတဲ့စိတ်ပြတ်ဝမ်းနည်းစရာတွေနဲ့ကြုံတွေ့ရတဲ့အချိန်မှာသင်ရဘဝကြီးကိုခါသီးသွားမှာလားဖះကိုအပြစ်တင်မိမှာလားမိကုန်းတွေနဲ့ပဲစောက်တရားမရဖြစ်နေမှာလားတခါတရံမှာဘဝမှာကြုံတွေ့ရတဲ့စိတ်ပြတ်စရာဝမ်းနည်းစရာအခြေအနေတွေကတကယ်တမ်းကျတော့ဆောင်ပွေပွေတစ်ခုပါပဲစစ်စေးခြင်းတစ်ခုပါပဲဘဝကြီးကသင်ထင်သလိုဖြစ်မလာတဲ့အခါသင်ဆုတောင်းတဲ့အတိုင်းမရတဲ့အခါမှာဘဝကအတိတ်ပဲမရှိသလိုခံစားရတဲ့အခါမှာဖရာပေါ်ယုံကြည်ကိုးစားခြင်းရှိမရှိဆိုတာကိုဖရာသခင်ကသိခြင်းလို့စစ်စေးနေခြင်းဖြစ်ပါတယ်ဘဝကိုသင်နီလန်အတိုင်းပဲဖြစ်ရမယ်လို့မတတ်မှတ်ထားပါနဲ့သင်ထင်သလိုဖြစ်မလာခဲ့ရင်လည်းစိတ်တက်မကြပါနဲ့ဖရာသခင်ကသင်မမြင်နိုင်တဲ့အရာတွေကိုမြင်တဲ့ဖရာဖြစ်ပါတယ်။သင်မသိနားမလဲပေမဲ့ဖရာသခင်အရာခက်သိန်းကိုပို့သိပါတယ်။သင်ဖြစ်ချင်တဲ့အတိုင်းဖရာကလှုပ်ပေးမှသင်အကျဉ်းနဲ့မယ်။ပျော့ရွှင်မယ်ဆိုရင်ဒါကယုံကြည်ခြင်းမဟုတ်ပါဘူး။ဒါကဖရာသခင်ကိုပြန်ပြီးတော့အမိတ်ပေးနေတယ်လို့ဖြစ်နေပါတယ်။ကျွန်တော်ရဲ့အနာဂတ်အိမ်မက်တွေကိုရဲဝံ့စွာဖရာသခင်စီမှာဆုတောင်းတာကောင်းပါလေ။ကြီးမားတဲ့အရာတွေကိုမျှော်လင့်ပြီးတော့ယုံကြည်မှုရှိတာကောင်းပါလေ။အနာဂတ်မှာကောင်းတာဖြစ်ရမယ်လို့သင်စိတ်ဆုံးဖြတ်ချက်ချပြီးတော့ယုံကြည်စွာနဲ့စုပ်ကင်ထားတာကောင်းပါလေ။သင်ဖြစ်ရှင်တဲ့အရာတွေကိုဖះကိုတင်ပြပြီးတော့ယုံကြည်စွာနဲ့ဆုတောင်းတာကောင်းပါလေ။ဒါပေမဲ့ဖះနီလန်တိုင်းလှုပ်ဆောင်ခွင့်ပြုလိုက်ပါ။သင်ဘဝကိုဖះလက်ထဲအပ်ပြီးတော့ယုံကြည်စိတ်ချစွာအသက်ရှင်လိုက်ပါ။သင်ဖြစ်ရှင်တဲ့အတိုင်းမဖြစ်လို့စိတ်ဓာတ်မကြပါနဲ့။သင်ဆုတောင်းတဲ့အတိုင်းဖះကမလုပ်ပေးလို့စိတ်မပြတ်သွားပါနဲ့။သင်ဝမ်းနဲ့ကြည်ခွဲစရာတွေနဲ့ကြုံတဲ့အခါမှာဖះကိုအားကိုးလိုက်ပါ။ယခုချိန်မှာသင်မမြင်နိုင်ပေမဲ့တနေ့ဖះပါလုံနေလေဆိုတော့ကိုသင်မြင်တွေ့ခံစားရပါပါ။အဲ့ဒီခါကျရင်သင်ဆုတောင်းထားတဲ့အရာတွေကိုဖះအဖြေမပေးခဲ့လို့သင်ဖះကိုကျေးဇူးတင်မိပါပါ။ဒါကြောင့်မိတ်ဆွေသင်ရဲ့ဆုတောင်းတဲ့ကိုဖះနားမယောင်းခဲ့ရင်လေဖះသခင်ကိုဆက်အားကိုးလိုက်ပါ။ဆက်ယုံကြည်လိုက်ပါ။ဖះသခင်နဲ့ဆက်အသက်ရှင်လိုက်ပါ။ယောဘကြီးကသူ့ဘဝမှာကြုံတွေ့ရတဲ့ဒုက္ခဆင်းရဲခြင်းတွေပေါ့သူနားမလဲပါဘူး။ဘာကြောင့်ဒီလိုဖြစ်ရတာလဲ။ငါကြမှာဘာကြောင့်ဒီလိုဖြစ်ရတာလဲလို့သူခံစားရကောင်းခံစားမှာပါ။သူလည်းဘာမှမလုပ်ဘဲနဲ့ဖះနဲ့မှန်နေရတဲ့အဲသားသမီးတွေတေကုန်တယ်။ပစ္စည်းဥစ္စာရှိသမျှဆုံးရှုံးကုန်တယ်။နောက်ဆုံးသူ့ခန္ဓာကိုယ်မှာတောင်အနာတွေဆွဲပြီးတော့ဝေဒနာခံစားရတဲ့အထိကြုံတွေ့ခဲ့ရပါတယ်။ဒါပေမဲ့ကျမ်းစာမှာဘယ်လိုကြီးလဲဆိုရင်ထိုမှုများနဲ့ကြုံတွေ့တော်ညာလဲယောဘကဖះသခင်ကိုနှုတ်နဲ့တောင်မပြစ်မှားဘူးဆိုတာကိုတွေ့ရပါတယ်တစ်ချိန်မှာနှစ်ဆသောကောင်းကြီးကယောဘကိုစောင့်ကြုံနေပါတယ်နောက်တစ်ယောက်ယောသက်ရဲ့အသက်တောင်ကြည့်တဲ့အခါမှာလည်းအသက်18နှစ်အရွယ်မှာဖျားချီးမြှောက်ခြင်းခံရမဲ့သူဖြစ်အိမ်မက်ယူပါအောင်ရခဲ့ပါတယ်သို့တော်သူ့ရဲ့ဘဝကအိမ်မက်နဲ့တခြားစီဖြစ်နေတယ်ညီအကိုတွေရဲ့ရောင်စားခြင်းကိုခံရပြီးတော့ဟိုးသူတို့ဘဝအတိုင်းပြီးအေဂုတုပြီးမှာကျွန့်အဖြစ်သွားနေရတယ်ပေါ်တီဖာအမက်ရဲ့အိမ်မှာကျုံဖြစ်သူအစီခံခဲ့ပါလေပေါ်တီဖာရဲ့ချီးမြှောက်ခြင်းကိုခံရပြီးတော့အိမ်အုပ်ဖြစ်လာခဲ့တော်ညာလေပေါ်တီဖာမိမကသူ့ကိုနေ့တိုင်းအတူအိပ်ဖို့တွေးဆောင်တဲ့အခါမှာယောသက်ကအဲ့ဒီမကောင်းတဲ့ကိစ္စကိုရှောင်ကျင်ခဲ့တယ်အဲ့ဒီလိုရှောင်မှပဲသူအေဂုတုအချင်းထောင်တွေကိုရောက်ရှိခဲ့တယ်ယောသက်နားမလဲပါဘူးသူဘုရားသခင်ပေါ်ယူသေးခဲ့တယ်ဘုရားမကြိုက်တော့မလုပ်ခဲ့ဘူးသူ့ဘဝမှာအကောင်းဆုံးလူတွေအတွက်လည်းအစီခံခဲ့ပါတယ်ဘာကြောင့်ဒီလိုအဖြစ်ဆိုးနဲ့ကြုံရတာလဲတကယ်ဆိုယောသက်ကဘဝကြီးကိုစိတ်ပြတ်ပြီးတော့ဖြစ်တယ်လို့နေလိုက်ရမှာဖြစ်ပါတယ်။ဒါပေမဲ့ယောသက်ကဖះကိုအပြစ်မတင်ပါဘူး။သူ့ကိုရောင်းစားတဲ့အကိုတွေကိုလည်းအပြစ်မတင်ပါဘူး။ပေါ်တီဖာနဲ့သူ့မိမကိုလည်းအပြစ်မတင်ပါဘူး။
ယောသကကိုကိုကိုလည်းမကြည်မနှက်ဖြစ်ပြီးတော့အပြစ်တင်မနေပါဘူး။ဘဝကိုအကောင်းဆုံးအသက်ရှင်တယ်။ဖျားသခင်ကိုဆက်ပြီးတော့မျှော်လင့်တယ်။ဖျားသခင်ကိုဆက်ပြီးတော့ကူးစားနေခဲ့တယ်။ဒါကြောင့်မို့အချိန်မှာအေဂုတုရဲ့ဘုရင်ကံဖြစ်ချီးမြှောက်ခြင်းကိုခံခဲ့ရပါတယ်။နောက်ဆုံးတစ်ယောက်ကတော့ဒါဝိဖြစ်တယ်။ဒါဝိကယောသလိုပဲအသက်ငယ်ရွယ်စဉ်အချိန်မှာပရောဖက်ကြီးရှမွေလအားဖြင့်ဖျား
ကျန်း ပညာရှင်ရဲ့အဆိုအရဒါဝိဒ်က30ကျော်သက်အရွယ်မှာပိသိက်ခံခဲ့ရတယ်ဆိုတာကိုတွေ့ရပါတယ်။ယောသတ်ကအသက်30မှာအဲဂုတုဘုရင်ကဖြစ်တယ်လို့ဒါဝိဒ်ကလည်းအသက်30မှာဣသရေလတိုင်းပြည်ရဲ့ဘုရင်အဖြစ်ချီးမြှောက်ခြင်းကိုခံခဲ့ရပါတယ်။ဒါဝိဒ်ကစေကျော်သက်အရွယ်မှာပိသိက်ခံခဲ့ရပါတယ်။ကောလေ့ကြီးကိုအနိုင်ယူပြီးတဲ့ခါမှာရှောလုကမနာလို့ဖြစ်ပြီးတော့သူ့ကိုလိုက်တတ်ပါတယ်။ဒ
တချိန်မှာဖိလိတိတွေနဲ့ဣသရေလတွေစစ်ဖြစ်ဖို့စစ်ချီသွားတဲ့အခါမှာဒါဝိဒ်ကလည်းအာခိတ်မင်းနဲ့တူလိုက်သွားခဲ့တယ်။အခြားသောဖိလိတိမင်းတွေကဒါဝိဒ်ကိုမယုံတဲ့အခါမှာဇီးကလက်မြို့ကိုပြန်ခိုင်းပါတယ်။ဒါဝိဒ်ကသူ့လူတွေနဲ့ဇီးကလက်မြို့ကိုပြန်လာတဲ့အခါမှာဇီးကလက်မြို့ကြီးကမီးလောင်နေပြီ။မြို့မှာရှိတဲ့မိန်းမတွေကလေးတွေအားလုံးကိုရန်သူတွေသိမ်းသွားပြီ။ဒါဝိဒ်ရဲ့နောက်လိုက်တွေကသူ့သားသမီးတွေအသိမ်းခံရတဲ့အခါမှာစိတ်ညိုညင်ပြီးတော့ဒါဝိဒ်ကိုကြောက်ခဲနဲ့ပစ်တတ်မယ်လို့ကြံစီကြပါလေ။အဲ့ဒီအချိန်မှာဒါဝိဒ်ကအလွန်စိတ်ညိုညင်ဆင်းရဲတယ်လို့တမန်ကျမ်းစာထဲမှာဖော်ပြထားပါလေ။သွားပြီအလုံးကုန်သွားပြီ။ပြပုံမရှိတော့လေ။မိမနဲ့သားသမီးတွေရန်သူတိမ်သွားချင်းခံရပါလေ။နောက်လိုက်တွေကလည်းသူ့ကိုတတ်ဖို့ကြံနေကြပါပြီ။ဒီလိုအချိန်မှာဒါဝိဒ်ပါလို့လေ။သူထွက်မပြေးပါဘူး။ဒေါသထွက်ပြီးတော့ရန်သူတွေနောက်ကိုလည်းလိုက်မသွားပါဘူး။ဖြစ်ချင်ရဖြစ်ဆိုပြီးတော့ဘဝကြီးကိုလည်းခါမသိသွားပါဘူး။တမန်ကျမ်းစာထဲမှာဘလို့ရေးလဲဆိုရင်အမှားရဆိုရင်ပထမဆုံးအခန်းကြီး30အပိုင်ငယ်6မှာဒါဝိဒ်သည်အလွန်စိတ်ညိုညင်ဆင်းရဲ၏လူများတို့သည်မိမိတို့သားသမီးကြောင့်စိတ်ညှိုးငယ်သဖြင့်ဒါဝိဒ်ကိုကြောက်ခဲနှင့်ပြစ်မိဟုဆိုကြ၏ဒါဝိဒ်မူကားမိမိဖျားသခင်ထောက်တော်ဖျားကိုကိုးစားလျက်နေ၍ဒါဝိဒ်ကတဲ့မိမိဖျားသခင်ထောက်တော်ဖျားကိုကိုးစားလျက်နေတယ်ဆိုတာကိုတမန်ကျမ်းစာမှာတွေ့ရပါတယ်ဒုက္ခဆင်းရဲခြင်းတွေစိတ်ပြတ်ဝမ်းနဲ့ကြိတ်ခွဲစရာတွေကြားထဲမှာဖယားသခင်ကိုကူးစားနေတယ်ဆိုတာကိုတွေ့ရပါတယ်။ပြီးတဲ့အခါမှာရန်သူကိုအခုလိုက်ရမလားမလိုက်ရဘူးလားဆိုတာကိုဖယားသခင်ကိုအရင်မေးတယ်။ပြီးတော့မှသူရန်သူကိုလိုက်ပြီးတော့တိုက်ခိုက်ခဲ့တယ်။သူဆုံးရှုံးသမျှအရာအလုံးကိုပြန်ရတယ်ဆိုတာကိုတမန်ကျမ်းစာမှာတွေ့ရပါတယ်။ဒါကြောင့်မို့ချစ်တော်ညီကောင်တော်ရောက်စီတိုင်းဘဝကြီးကထင်တယ်လို့ဖြစ်မလာတဲ့အခါမှာစိတ်မပြတ်ပါနဲ့။တောကမုန်တိုင်းတွေတိုက်ခိုက်လာတဲ့အခါမှာဘဝကိုဖြစ်တယ်လို့မနေလိုက်ပါနဲ့။သခင်ရှုကတင့်အနာမှာရှိပါတယ်။တင့်ကိုမာစာကောင်းကြီးပေးဖို့အစဉ်သင့်ရှိနေပါတယ်။တင့်ကိုပို့ဆောင်မဲ့ဖရားဖြစ်ပါတယ်။တင့်ဘက်ကစိတ်တကြစိတ်မပြတ်ပဲနဲ့ဖရားသခင်ကိုဆက်အားကိုးနေမယ်။ဖရားသခင်ကိုဆက်ပြီးတော့ယုံကြည်ကိုးစားအသက်ရှင်နေမယ်ဆိုရင်ဖရားသခင်မာစာခြင်းကိုတင့်မြင်တွေ့ခံစားမှာဖြစ်ပါတယ်။တင့်တစ်ချိန်မှာဖရားသခင်လုပ်တဲ့အရာတွေကိုနားလည်လာမှာဖြစ်ပါတယ်။ဒါကြောင့်မို့ဘလို့အခြေအနေပဲကြုံတွေ့စေကမူဖယားသခင်ကိုယုံကြည်ကိုးစားလျက်အသက်ရှင်သောသူများဖြစ်စေဖို့အတွက်ဝင်ကားပါတယ်အားလုံးပေါ်မှာဖယားရှင်ကောင်းကြီးပေးပါစေ။